အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကိုချင်မီတို့မဟုတ်တော်လိုင်းရဲ့အမှုပညာသမားကိုမင်းကိုနိုင်ပြောပြတဲ့ကိုချင်မီအကြောင်းကိုတင်ဆက်ပေးချင်ပါတယ်ကိုချင်မီနဲ့ကိုဖြိုးစီရတို့အပါအဝင်တည်တံပေးထားတဲ့လူလေးဦးရဲ့တည်တံကိုအတီးပြုတ်လိုက်ပြီလို့စစ်ကောင်စီကပြောနေပါတယ်ဒါပေမဲ့အခုထိသူတို့ဘယ်မှာရှိနေတယ်ဘလို့ထားထားတယ်ဆိုတာမိသားစုကမသိရသေးတယ်လို့စစ်ကောင်စီဘက်ကလည်းတရားဝင်အခုထိဘာမှအကြောင်းကြားထားတာမရှိသေးပါဘူးလက်နက်တွေနဲ့အတူမီလို့ဖောက်ခွဲမှုတွေကိုနောက်ွယ်ရကြိုးကင်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH တို့နဲ့အဆက်အသွယ်လုပ်လို့ဆိုတဲ့ဆက်ဆွဲချက်တွေနဲ့ကိုချင်မီရဲ့တည်တံကိုအာဏာသိမ်းစစ်ကောင်စီကအတည်ပြုခဲ့တာပါ2021ခုနှစ်အာဏာမသိမ်းခင်ကရောအာဏာသိမ်းပြီးတဲ့အချိန်ထိပါကိုချင်မီနဲ့တောက်လျှောက်လက်တွဲလှုပ်ရှားခဲ့မှုတွေ88ကျောင်းသားကောင်းဆောင်ဟာကိုမင်းကိုနိုင်ကကိုချင်မီနဲ့ပတ်သက်တဲ့သူ့အမြင်သူ့ခံစားချက်တွေကိုဘာမှ VJ ကိုပြောပြခဲ့ပါတယ်ကိုချင်မီတို့မဟုတ်ကိုကျော်မင်းယူဟာတော်လန်တဲ့အမှုပညာသမားတယောက်ဖြစ်တယ်လို့သူလုပ်ခဲ့တာတွေကလည်းပြည်သူကိုကာကွယ်ဖို့အတွက်လုပ်ခဲ့တဲ့အတွက်သူဟာအကြမ်းဖက်သမားတယောက်မဟုတ်ဘူးလို့ကိုမင်းကိုနိုင်ကစပြောခဲ့ပါတယ်။သူဟာပင်ကိုအဖြစ်ငင်းချမ်းတဲ့အမှုပညာသမားပါ။ခေကြီးကတောင်းဆိုတဲ့အခါပြည်သူတွေကိုကာကွယ်ဖို့သူစူးစမ်းခဲ့တယ်။ငင်းချမ်းရေးကဗျာဆရာတွေတောင်းတော်လန်ရေးတဲ့ရှေ့တုန်းကပါလာကြလက်နက်ကင်သူကင်နေကြတဲ့ຫນွေဦးမှာသူထံကဘာတွေ့တွေ့သူချစ်တဲ့ပြည်သူကိုကာကွယ်ဖို့ပဲလုပ်တယ်ဆိုတာယုံမားစရာမရှိပါဘူး။သူဟာတော်လန်တော့အမှုပညာသမားပါ။အကြမ်းဖက်မဟုတ်တာသိကြပါဗျ။ကိုချင်မီနဲ့ကိုမင်းကိုနိုင်ဟာ2009ခုနှစ်ထဲကစစ်အာဏာရှင်ကိုအတူလက်တွဲဆန့်ကျင်ခဲ့ပြီးနှစ်ရှည်ထောင်ဒဏ်65နှစ်အတူကြားခဲ့ပူတယ်လို့2021ခုနှစ်စစ်အာဏာသိမ်းပြီးနောက်ပိုင်းမှာလည်း905ခပုံမှန်နဲ့နှစ်ယောက်လုံးတရားစွဲခံခဲ့ရပါသေးတယ်။ကိုချင်မီအဖမ်းမဲ့မခံရခင်ကလေးကသူတို့နှစ်ယောက်ကြားအဆက်အသွယ်ပုံမှန်ရှိခဲ့ပုံရတယ်လို့တချို့ online အစည်းအဝေးတွေတောင်အတူတက်တာတွေ့ခဲ့ရပါတယ်။အမှုပညာဖြတ်တန်းမှုကိုချင်မီရဲ့အမှုပညာလှူရှာမှုအကြောင်းကိုပြောရရင်စေတန်းကျောင်းသားဘဝကလေးကစခဲ့တယ်လို့ပြောရမှာပါ။စာဆောင်တွေမှာကဗျာရီစရွေးခဲ့ပြီးပထမအချိန်ထောင်ကလွတ်တဲ့အချိန်2005ခုနှစ်ဖုံးဒုက္ခကလောင်နမီနဲ့ကဗျာရီဆောင်းပါးတွေလည်းယတိမဂ္ဂဇင်းမှာရေးခဲ့ပါတယ်။ပြီးတော့မိဖြစ်ဆွေဖြစ်ဆိုတဲ့အမည်ရှိတဲ့လူငယ်လမ်းညွန်စာအုပ်ကိုဘာသာပြန်ခဲ့တာရှိပါတယ်။ Andrew Matthew ရဲ့ Making Friends ဆိုတဲ့စာအုပ်ကိုကိုချင်မီဘာသာပြန်ထားတဲ့မိဖြစ်ဆွေဖြစ်စာအုပ်က2005ခုနှစ်ရဲ့အယောင်ရဆုံးစာဝင်းဝင်ခဲ့ပါတယ်။2065နှစ်ကြာနေတဲ့အချိန်တောင်ကြီးထောင်ထဲမှာ2010ခုနှစ်ကရေးခဲ့တဲ့လာမင်းဆန္ဒအင်းလေးကန္တာဝတ္ထုကို2012ခုနှစ်စက်တင်ဘာလ6ရက်နေ့မှာထုတ်ဝေခဲ့ပါတယ်။ထောင်ကလွတ်ပြီး2012ခုနှစ်နောက်ပိုင်းမှာလဲဂျင်မီကလောင်နဲ့စောင်းပါးတွေရေးခဲ့ပါတယ်။ကိုမင်းကိုနိုင်နဲ့အတူစပီဟောပြောပွဲတွေမှာအများကြီးလိုက်ဟောခဲ့ပြီးတည်တဲ့ချင်းအချို့ကိုလည်းဖန်တီးရေးသားတည်ဆုံမှုပြုခဲ့ပါသေးတယ်။ကိုဂျင်မီဟာအမှုပညာနဲ့အားကစားတွေထူးချွန်ယုံနေတာမကသတင်းပြန်ကြားရေးအလုပ်တွေမှာလည်းအားကိုးရလို့တန်တားမိတယ်လို့လည်းကိုမင်းကိုနိုင်ကပြောပါသေးတယ်။သူဟာအမှုပညာအစအားကစားအဆုံးထူးချွန်သူမှုနေပေဆောင်ကိုအမြဲထိတွေ့တွဲလုံနိုင်ခဲ့တာမဆန်းကြေပါ။ကုတော်လန်ရေးမှာသတင်းပြန်ကြားရေးအလုပ်တွေအားပြန်ရနိုင်လို့ရင်းထိမှန်အားကောင်းမောင်းတန်ရှင်းတဲ့နေရာတွေမှာအားကိုးရတဲ့သူကိုတန်တားမိပါတယ်လို့ကိုမင်းကိုနိုင်ကပြောကြားခဲ့ပါတယ်။နိုင်ငံရေးဖြတ်တန်းမှုကိုချင်မီရဲ့နိုင်ငံရေးဖြတ်တန်းမှုဟာ1988လူထုရေးတော်ပုံကစခဲ့တယ်လို့ပြောရမှာပါ။အသက်19နှစ်အရွယ်တက္ကသိုလ်ကျောင်းသားဘဝ1988မတ်လ16ရက်နေ့တရဏီကျောင်းသားလှုပ်ရှားမှုမှာပါဝင်ခဲ့ပြီး1988အာဏာသိမ်းပြီးတဲ့အချိန်မှာလည်းလူပောင်တဲ့ဒီမိုကရက်တစ်ပါတီရဲ့ဗဟိုအလုပ်မှုဆောင်စီယုံရေးဥက္ကဋ္ဌတာဝန်ယူခဲ့ပါတယ်။1989ဩဂုတ်လ15ရက်နေ့မှာဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးထောင်ထဲမှာ16နှစ်ကြာနေပြီးခဲ့တဲ့နောက်2005ခုနှစ်ဇူလိုင်လ6ရက်နေ့ကျမှပြန်လည်လွတ်မြောက်လာခဲ့ပါတယ်။လောင်စာဆီဈေးနှုန်းအဆမတန်တိုးမြင့်လာမှုကိုကန့်ကွက်ဆန္ဒပြတဲ့အနေနဲ့ကိုမင်းကိုနိုင်အပါအဝင်အခြား88မျိုးဆက်ကျောင်းသားတွေနဲ့အတူလမ်းလျှောက်လာခဲ့ပြီးနောက်ထပ်အပန်းခံခဲ့ရပါသေးတယ်။အဲ့ဒီဒုတိယအချိန်မှာ1065နှစ်ကြာခဲ့ပြီးထောင်ချခဲ့တဲ့နှစ်ကြိမ်ပေါင်းရင်သူ့ထောင်သက်တမ်းက23နှစ်တောင်ရှိခဲ့ပါတယ်။ခေပြိုင်နိုင်ငံရေးလုပ်ကိုခိုင်ခွဲတည်တဲ့မှာကိုချင်မီကအငယ်ဆုံးလို့ပြောနိုင်ပေမဲ့သူဟာလူကြီးဆန်ပြီးလှလာအကောင်းတယ်လို့လည်းကိုမင်းကိုနိုင်ကပြောခဲ့ပါတယ်။ပြဿနာရှိတိုင်းသူကကြောင်ကျိုးဆက်ဆက်စဉ်းစားပြလိရှိတယ်။သူမှာခေဟောင်းသမိုင်းကိုလှလာထားမှုအကောင်းတယ်။ခေတ္တသမိုင်းကိုလည်းကိုတိုင်ဝင်ရင်းရင်းသုံးသပ်နိုင်တယ်။သမိုင်းတွေကစင်တူဖြစ်ရတွေ့ကြုံနိုင်သတိပေးလို့ဆိုတာစင်ကျင်စရာတွေကြီးပဲလို့ကိုမင်းကိုနိုင်ကထပ်မံပြောကြားခဲ့ပါသေးတယ်။စီယုံရေးပါသမီရှိသူကိုချင်မီဟာသူ့မန်နဲ့ထင်တာကိုပဲစလုံးတက်တဲ့သူမဟုတ်တလို့တခြားသူတွေရဲ့သဘောထားအမြင်တွေကိုပါလက်ခံစဉ်းစားလေးရှိသူဆုံးဖြတ်ပေးတဲ့ကာလတုံးမှာဖြစ်လေးရှိသမျှရှင်နိုင်ပြပြီးလူတိုင်းကိုရွေးချယ်ဆုံးဖြတ်ခွင့်ပေးတယ်။သူတရားမှမန်နဲ့တော့မလုပ်ဘူး။သဘောထားအမြင်တွေကိုတွေးခွင့်ဆုံးဖြတ်ခွင့်ပေးတဲ့သူပါ။နောက်တစ်ခုကသူကစီယုံရေးပါရမီရှိသူပါ။ကိုဘတ်တာအချင်းချင်းစိတ်ဝမ်းမကွယ်အောင်သူတာကစပြောတက်တဲ့သူပါ။ကျွန်တော်တို့သူစီကတင်ယူခဲ့ရတာအများကြီးပါ။တူချင်းအပေါ်ဂယူဆိုင်မှုတွေအင်မတန်ဆိတ်ရှိရှိနားထောင်ပေးနိုင်သူပါ
သူရဲရင်နာအလုပ်အပေါ်ဝရိယထားတာတွေကလူတိများပါတယ်။အများစုနဲ့အဆင်ပြေရခြင်းအချက်ကသူဟာကြာရောက်တဲ့တာဝန်ကိုမငြင်းမညူထမ်းသက်သူပါ။ဒါဝိကျေတန်းကြီးထက်ပိုလုံးသက်တဲ့သူပါ။ပြောချင်တာကတာဝန်ခွဲဝေမှုမှာသူကြောင့်အလုံးမဖြစ်တာမျိုးနောက်နေရင်းခုန်တာမျိုးဘယ်တော့မှအကျုံမခံဘူး။သူနဲ့ဆိုအလုံးဒီပါတွဲလို့ချင်ကြတယ်။ချင်းချက်တော့ရှိမှာပေါ့။ကိုချင်းမီဟာအတွေ့အကြုံရှိတဲ့လူတယောက်ဖြစ်တဲ့အတွက်ဘယ်အခြေအနေမျိုးကိုဖြစ်ဖြစ်ကြော်ဖြတ်နိုင်မလို့သူကယုံကြည်တဲ့အကြောင်းကိုမင်းကိုနိုင်ကအခုလိုပြောခဲ့ပါတယ်။ဘဝစုံနှင်းမြင့်တုံတွေကြုံဖူးနေကြမလို့သူပဲလိုအခြေအနေပဲဖြစ်ဖြစ်နှလုံးသွင်းမှန်တက်နေမှလည်းယုံပါတယ်။ရောက်ရအရမတန်မှုရှိနေပါပါလို့ကိုမင်းကိုနိုင်ကကိုချင်းမီအကြောင်းကိုတစေတစောင်းပြောပြခဲ့ပါတယ်။ဆက်လက်ပြီးတော့နေပြီးတော့ပုပ္ပတ္တိပြည်သူလွတ်တော်အမတ်ဇီယာတော်အကြောင်းကိုလည်းတင်ဆက်ပေးခြင်းပါတယ်။ဇီယာတော်သည် hip hop ဂီတပုံစံသစ်ခေတ္တတိကိုမိတ်ဆက်ပေးနိုင်ခဲ့သည့် hip hop အစိုးရတယောက်ဖြစ်ပါတယ်။နာမည်ရင်းမှာကြော်ကြော်ဖြစ်ပါတယ်။မြန်မာနိုင်ငံတွင် hip hop ဂီတကိုစပြီးမိတ်ဆက်ပေးခဲ့တဲ့အဖွဲ့မှာ acid အဖွဲ့ဖြစ်ပြီးစတင်ခြင်း album ဖြစ်ခဲ့ပါတယ်။ဇီယာတော်အနက်ကဟိန်းစော်ရရန်ချမ်းစာရီတို့ပါဝင်သည့် acid တေဂီတအဖွဲ့သည်မြန်မာနိုင်ငံ၌အနုပညာစီးပွားရေးအရာပထမဆုံးအောင်မြင်ကြကြခဲ့တဲ့ hip hop အစိုးရဖြစ်ပါတယ်။2008ခုနှစ်မတ်လ12ရက်နေ့တွင်ဆရာဇန်လမ်းမရှိစားတောက်ဆိုင်ဒီဇိုင်းတွင်ဇီယာတော်နှင့်အပေါင်းအပါ6ဦးအားစစ်အာဏာရှင်ပိုင်များ၏ဖန်ဆီးခြင်းခံခဲ့ရပါသည်။ဇီယာတော်ဒါမှမဟုတ်ကြော်ကြော်သည်မျိုးဆက်သစ်လူငယ်များအစီအယုံ Generation Wave မတရားအသင်းတည်ထောင်မှုဖန်ဆီးခံရစဉ်ပတ်စံအိတ်အတွင်း Malaysia Ringgit ငွေအကြေးတချို့တွေ့ရှိမှုစသည်တို့ကြောင့်ဖန်ဆီးခံရခြင်းဖြစ်ပါသည်။2008ခုနှစ်နိုဝင်ဘာလ20ရက်နေ့တွင်ဇီယာတော်အသက်28နှစ်ကိုနိုင်ငံခြားငွေကင်ဆောင်မှုပုံမှာ24မြင်းဆောင်တိအရာထောင်နှံတနစ်တရားမဝင်အတင်းအဖွဲ့မှုပုံမှာ6မြင်းဆောင်88နှစ်5နှစ်စုစုပေါင်းထောင်နှံ6နှစ်6မဲ့ခဲ့ပါတယ်။အယူခံဝင်ရရင်နိုင်သဖြင့်ကော့တောင်းထောင်တွင်၄နှစ်ကြာခံနေရမှာ2017မေလ18ရက်နေ့တွင်ထုတ်ပြန်သောလူငင်းချမ်းသာခွင့်ကြောင့်ပြန်လည်လွတ်မြောက်လာခဲ့ပါတယ်။ထောင်ကျနေစဉ်ဒေါအောင်ဆန်းစုကြည်၏မိန်ခွန်းများထဲမှအမတ်ရဆုံးစာကြောင်းတစ်ကြောင်းကိုပြောပြခဲ့ပါတယ်။ထို့စာကြောင်းလေးကတော့ Stand up on your own feet if you want to change the status quo လက်ရှိအခြေအနေများကိုပြောင်းလဲလို့လည်းမိမိကိုယ်တိုင်သာအရင်စားလိုက်ပါဆိုတဲ့မိန်ကုန်ကိုပြောကြားခဲ့ပါတယ်။2012ခုနှစ်ကြားဖြတ်ရေးကောက်ပွဲတွင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြု၍နေပြည်တော်ပုပ္ပတ္တိရီမြို့၌ပါဝင်ရှင်ပြိုင်ခဲ့ပြီးပြည်သူ့လွတ်တော်အမတ်ဖြစ်လာခဲ့ပါတယ်။2015ရေးကောက်ပွဲတွင်လည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြု၍ပုပ္ပတ္တိရီမြို့မှထပ်မံအရွေးခံရပြီးလက်ရှိပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်လာခဲ့ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။အဆုံးထိနားထောင်ပေးလို့လည်းအားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်ရှင်။